ကဲအရင်အရင်တစ်ပတ်ကကာနုပါဒနာအာနာပါနအကြောင်းပါပဲเนาะဒီတော့ဒီသတိပ္ပံ၄ပါးထဲမှာအထင်ရှားဆုံးအသိလွယ်ဆုံးကကာနုပါဒနာပဲကာနုပါဒနာထဲမှာလည်းပဲအလုံးသောဘုရားအစုစုတို့စတင်ကျင့်သုံးခဲ့တဲ့ဒီအာနာပါနအရေးပါဆုံးပါပဲအာနာပါနနဲ့ပတ်သက်လို့အဆင့်၅ဆင့်ပြပါတယ်မကတော့ပထမဆုံးတတိရှိရှိနဲ့ဝင်လေထွက်လေကိုရှူတာကတော့ဒီစေလေးဒီခန္ဓာကိုယ်ကိုပြန်ကတ်လာအောင်လေ့ကျင့်ပေးတာပါပဲအဲ့ဒါလည်းပြောသလောက်မမြန်ပါဘူးတချို့10ရက်15ရက်တချို့တအားလောက်ရှိမှဒီစေလေးကဒီကိုထားတဲ့အာယုံပေါ်မှာအထိုင်ကြပါတယ်ခဏခဏပြောတယ်တရားထိုင်တယ်ဆိုတာကိုရှုတဲ့အာယုံပေါ်မှာစိတ်လေးအထိုင်ကြသွားအောင်တတိဝိရိယတွေကအထိုင်ချပေးတဲ့အလုပ်ပါပဲเนาะအဲဒီလိုခန္ဓာကိုယ်ပေါ်မှာဒီစိတ်လေးပြန်ကပ်ပြီးတော့ထားတဲ့အာယုံမှာကြသွားပြီဆိုရင်ဒါစပြီးတော့တမာတိရတယ်ခေါ်တာပေါ့တမာတိရတယ်ဆိုတာဒီစိတ်လေးဒီခန္ဓာကိုယ်ကိုပြန်ကပ်လာတာပါပဲအဲဒီလိုစိတ်လေးအထိုင်ကြလာပြီဆိုရင်စိတ်လေးကအနာပါနရဲ့သဘောကရှုပါများရင်တဖြည်းဖြည်းငြိမ်သွားတယ်။ငြိမ်ကြလာတဲ့အခါအိပ်ပျော်နေတဲ့အခါမှာအသက်ရှူသလိုပဲအေးအေးဆေးဆေးအသက်ကိုဒီနာသီးပြားကစချက်တိုင်အရောက်ချက်တိုင်ကနေနာသီးပြားကြီးဝင်လေထွက်လေငြိမ်သွားတယ်။အဲဒီလိုအစာဆုံးအေးဆေးဆေးအသက်ရှူတာကိုရှည်တဲ့အသက်ရှူခြင်းလို့ခေါ်တယ်။အဲဒီလိုရှည်တဲ့အသက်ရှူခြင်းရှုလိုက်ရင်လည်းဒီကံကအတ္တတန်တော့အရာရှည်ရှည်တယ်အဲ့ဒီလိုပဲရှိပါတယ်ရှည်ရှည်ဝင်လေဝင်တယ်ရှည်ရှည်ထွက်လေထွက်တယ်အဲ့လိုနဲ့တော်တော်များများညီရင်သက်သက်လုပ်ပြတော့တခါဒီစိတ်လေးပြန်ပင်မလာလေကမောတာလည်းပါတယ်ပင်မနာလည်းပါတယ်ညောင်းတာလည်းပါတယ်ဆိုရင်အသက်ရှိပါတူတူလေးပြန်ဖြစ်သွားတတ်တယ်အဲ့လိုဆိုရင်လည်းပဲတူတူရှိရင်လည်းပဲတူတူရှိတဲ့အတိုင်းသတိထားပြီးတော့နေရတယ်အဲ့လိုအပြန်လှန်ရှုလို့စိတ်တည်ငြိမ်လာပြီဆိုတဲ့အခါရှေ့ရှေ့ပြန်ရှုတဲ့ပြန်ရှုနိုင်လာတယ်အဲ့ဒီအခါမှာတမာတိအာကောင်းလာပြီဆိုရင်တပ္ပကံယပိတ္တဝေဒီဝင်လေးလေးစဝင်တဲ့နှာတိပြားအလေဖြစ်တဲ့ယင်ညွန့်လို့စားရဲဆိုတာပေါ့ဗျာအဲမဟာစီဆရာတော်ကြီးပြောသလိုဆိုရင်အစကနှာခေါင်းဖြစ်ပြီးတော့အဆုံးကချက်တယ်ဒီကြားထဲမှာဝင်လေဝင်လေဒီတဲ့လမ်းတစ်လျှောက်ကိုတော့ဒါအလေပိုင်းလို့ခေါ်တာပါပဲအလေကရေညွန့်နေမှာပါဘူးဒီနှာသီးပြားကအောက်ရောက်လာပြီးတော့ချက်တိုင်မရောက်မချင်းရှားတဲ့ကဒီလေသွားလန့်ဟာအလေပါပဲအဲ့ဒီသုံးခုလို့အပြည့်စုံသိနေရမယ်လို့ဆိုတယ်ဒါကဒီမဟာဗောဓိမြတ်ဆရာတော်ဤသို့ပြောတော့သမထယာနိကသမားတွေဥက္ကနိမိတ်ဒီရှူတဲ့လေရဲ့နမိတ်တရှုစာထဲမှာဒီမိโกတန်းများလို့ထင်နေစင်စွေများထွက်တာကိုအတန်းလိုက်ကြည့်မြင်နေစသည်ဖြင့်အဲ့လိုထင်ဖို့ပေါ့ဝိပဿနာယာနိကဖြစ်တော့ဖြစ်တဲ့ပုဂ္ဂိုလ်ကတော့ခဏိကတမာတိခဏတိုင်းခဏတိုင်းကိုသိနေတဲ့တမာတိလေးပဲမွေးမှာဆိုရင်တဲ့ဒါထက်ကတော်ဆရာကြီးကတော့ဒီငားရှာတဲ့ဖြိုင်းဟာလက်ကွက်တစ်ခုလုံးကိုရှောက်ရှောင်းလိပဲနဲ့ဒီငါတွေကလို့မျောပါလာရဖြစ်တဲ့ပြွန်ဘဝကသာစောင့်ပြီးတော့ဖမ်းတယ်လို့ဒီဝတ္တနာယာနိကသမားကလည်းဒီခဏိကသမားတွေကိုနှာသီးပြားကပဲစောင့်ပြီးတော့ဝီယဝင်နဲ့ထွက်ရင်ထွက်တယ်လို့ရှုပါအဲ့ဒီအာနာပါနတတိ၄ထဲမှာပဲကာယကတာတတိမှာပဲတခါတခါခန္ဓာကိုယ်မှာခံစားရတဲ့နာရဲကျင်နေဆိုတဲ့ဝေဒနာတွေကလည်းထင်ရှားလာတာကျုံနေအဲ့လိုဇုံလိုက်လည်းပဲအဲ့ဒီထင်ရှားတဲ့အပေါ်မှာပဲလိုက်ပြီးတော့ပူရင်ပူတယ်အောက်ရင်အောက်နဲ့နာရင်နာတယ်လို့သူတို့လိုက်မှတ်လို့ရပါတယ်စိတ်ကလည်းထင်ရှားတဲ့အာယုံပေါ်ပြည့်သလိုဒီတတိဝိရိယတွေကလည်းစိတ်ပြေရကိုလိုက်ပြီးတော့သူကြနေတဲ့အာယုံကိုပဲမှတ်ခိုင်းရတာပါပဲဒါဘာလို့ဆိုတော့လက်ကျင်ရေးကမ္မထမ်းနေဖြစ်လို့ဒါလို့လက်ကျင်တဲ့အခါမှာလည်းပဲဒီကာအနုပါဒမဝင်ဝင်နဲ့ထွက်ရထွက်တယ်လို့ဆိုတဲ့အမိပညာတွေကိုပဲသုံးရတယ်။အဲဒီကြရတဲ့ကုနာပူတယ်အေးတယ်
နားတဲ့အောက်နေဆိုတာတွေထင်ရှားလာရင်လည်းပဲအဲ့ဒါတွေကိုလည်းပဲကိုယ်သိနေတဲ့ပညာနဲ့ပဲပူတယ်အေးတယ်နားတယ်အောက်နေလို့ဒီလိုပဲပညာကိုအသုံးချပြီးတော့ပဲရှုမှတ်နေရမယ်အဲ့ဒီကြရီကမှစိတ်လေးလေသွားတဲ့ကလောဘဖြစ်စရာတွေဒေါသဖြစ်စရာတွေအာယုန်တွေရောက်သွားတဲ့ကလောဘစိတ်ဖြစ်တယ်ဒေါသစိတ်ဖြစ်တယ်ဆိုရင်လည်းပဲလောဘစိတ်ဖြစ်နေတဲ့အပေါ်ဒေါသစိတ်ဖြစ်နေတဲ့အပေါ်စိတ်လေးရောက်သွားတယ်အဲ့ဒီသတိဝိရိယတို့ကလည်းပြီးတော့လောဘဖြစ်တယ်ဒေါသဖြစ်တယ်တကယ်လို့ငြိမ့်နေလေလောဘငြိမ့်နေဒေါသငြိမ့်နေလို့အဲ့ဒီနာမပညာအမည်ပညာကိုပဲအသုံးချပြီးတော့မှတ်နေပါအဲ့တော့အမည်ပညာတွေကိုအသုံးချပြီးတော့ဘယ်လိုမှလဲဆိုတကယ်တော့ဥပဒနာကမ္မထံဆိုတာပရမတ်ထကိုသာရှုလို့ရတာဒါပေမဲ့သူစပြီးတော့တရားအထုတ်တဲ့အချိန်မှာปรมัตถอายุอ่ะไม่พอล่ะดิอือปรมัตถอายุไม่พอล่ะดิตุปรมัตถ์ကိုတိုင်ရည်ตุปัญญาကိုไก่ရမယ်ဆိုတဲ့အတိုင်းปัญญาကိုပဲไก่ပြီးတော့ရှုနေပါအဲ့တော့တရားရှုတယ်ဆိုတာအဓိကတော့ปัญญาကိုဖြိုတဲ့အလုပ်ကစလုပ်ရတာปัญญาကိုဖြိုကြည့်ရင်ตุปัญญาကိုပဲရှုနေရတယ်ปัญญาဆိုတာကိုထင်တဲ့အတိုင်းသတ်မှတ်ထားတာတွေဖြစ်တော့ဒီปัญญาကိုပဲရှုနေမှကိုယ်ထင်တဲ့အတိုင်းမဟုတ်ပါလားဆိုပြီးတော့အတိပေါ်လာတဲ့ကပြဉ္ညတ်တွေပြတ်သွားတယ်။ကိုယ်လည်းပဲဝင်နေထွက်တယ်ဟိုခုနဝေဒနာတို့စိတ်ဓာတ်တို့ဈာန်ထဲမှာပေါ်လာရင်လည်းပဲသူတို့ကိုလိုက်ရှိပြီပဲစိတ်ပြန်ငြိမ်သွားပြီဆိုရင်ကိုယ်အရှုစပြီးတော့ရှုရဖြစ်တယ်အနက်ပါဏတ်ကိုပဲဆက်ရှုနေပါ။ဝင်နေထွက်တယ်ဆိုတော့ပြဉ္ညတ်ကတဖြည်းဖြည်းကြာရင်တမာတိတည်ငြိမ်လို့အားကောင်းလာပြီဆိုရင်သမားဒီနောက်ကပညာလိုက်လာတယ်။သမာဓိပရိဘာဝိတာပညာလာ။သမာဓိကိုပွားများပါများရင်ပညာရောက်လာတယ်။အရင်ကလည်းပြောခဲ့ပြီ။သမာဓိဖြစ်တုန်းကတတိလေးကသတိထားနေုံပဲ။အခုသမာဓိအားကောင်းလာပြီဆိုရင်ပညာစရောက်ရှိရင်တတိကသူ့ဖို့ပညာနဲ့တွဲလိုက်ပြီးတော့တတိတံမဇိညာလို့စာမယ်သုံးပါလေ။တတိတံမဇိညာဆိုတာတတိထားပြီးတော့တံမဇိညာဆိုတာဆင်ခြင်ကြည့်တာပေါ့နော်။သတိထားပြီးတော့ဆင်ញင်ကြည့်ရတော့ဥစ္စာကိုမှတ်နေတာကဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဆိုပြီးညတ်ကိုမှတ်နေတာဖြစ်ပေမဲ့တကယ်တမ်းဒီစိတ်လေးသိတာကဝင်တာကိုလည်းသိတာမဟုတ်ဘူးထွက်တာကိုလည်းသိတာမဟုတ်ဘူးဒါလေးကတော့အပြီးမှာနည်းနည်းလေ့လာဖို့မှသိပဲဘာလို့လဲလေးဆိုတာခန္ဓာကိုယ်ကိုထိတွေ့နိုင်တဲ့ဖုတ္တပါယုံပေါ့လေဖုတ္တပါယုံလေးကဒီနာသိပြဖို့သို့မဟုတ်အဘောနုခံမှာရှိတယ်ကာယအကြည်တက်ကိုလာထိတာဆိုတော့ဖုဒ္ဓဘာယုံနဲ့ကာယအကြည်တိုက်ဆိုင်တာကိုတိုက်ဆိုင်နေကထိလာတဲ့သဘောလေးကိုဒါတကယ်ကသိတာအဲ့ဒီအချိန်မှာတကယ်ပရမတ္ထအစေကထိတဲ့သဘောလေးပဲအဲ့ဒါရှုပါမြင်လို့ရှိရင်ဝေနေထွက်တယ်ဆိုတဲ့ပြဉ္ညာတိပျောက်သွားတယ်အဲဘာလို့လို့ဆိုတော့တံပဇညာဆိုတဲ့ညံရောက်လာတဲ့ကဝေနာထွက်တာကိုဒီကာယကမသိနိုင်ဘူးဗာလေလေဖုတ္တဘာယုံ ਨੇ ကာယအကြည်ဓာတ်တို့တွေ့ဆုံမြတ်ဖတ်တာပေါ့ထိမှုသဘောလေးပဲလို့အဲ့လိုပေါက်လာတယ်သဘောလေးလို့ရောက်လာတဲ့အချိန်မှာခုနဝင်နေထွက်တယ်ဆိုရဲနာမပညာတွေကပျောက်သွားတယ်အဲ့တော့ဉာဏ်ရဲ့ပထမဆုံးအလုတ်ကဘာလို့ရတာဆိုပညာကိုဖြောက်ရတာဘာဖြစ်လို့လဲဆိုရင်ပညာနဲ့ပရမတ်ကပညာကဖုံးလွှမ်းနေရင်ပရမတ်ကပျောက်နေတယ်ဦးဇင်းတို့ဒီကိုယ့်အကိုပုံမှန်လှုပ်ရှားနေတဲ့ခါကြည့်ပါလားငါသွားတယ်ငါလှုပ်တယ်ငါလက်နဲ့ငါချင်းနဲ့ငါပါးစပ်နဲ့ငါမျက်စိနဲ့ဆိုတဲ့ခါပရမတ်ကိုမရှိတော့ဘူးအဲဒီပါးစပ်ကပြောလို့ရတဲ့အမည်ပညာတည်းကြီးပဲဖြစ်နေဘာလို့လဲဆိုတော့အဲ့ဒီအချိန်မှာသတိတောင်မရှိတော့အတိကလုံးလုံးမလာနိုင်ဘူးအတိမရှိတဲ့အချိန်မှာပညာကဖုံးတယ်အတိရောက်လာတဲ့ခါမှာပညာကကွာသွားတယ်ခုလည်းပဲထွက်လေဝင်လေလေးကိုရှူရင်းရှူရင်းကဝင်နေထွက်တယ်ဆိုတဲ့ပညာတည်းပျောက်ပြီးတော့ထိတဲ့သဘောလေးဝင်လေဝင်လာလည်းဒီနှုတ်ကန်းအပေါ်နှုတ်ကန်းခြေပေါ့နော်လုံကန်းကိုလာထိတဲ့သဘောလေးပဲထွက်လေထွက်သွားရင်လည်းပဲနာသီးပြားအပေါ်စားကိုထိတဲ့သဘောလေးအဲ့တော့တဖြည်းဖြည်းရှိရင်းရှိရင်းနဲ့ညာကဘယ်လိုသဘောပေါက်လဲဆိုဝင်နေထွက်တယ်ဆိုပြီးပညာတည်းကတကယ်ရှိတာမဟုတ်ဘူးတကယ်ရှိတာကဒီသဘောလေးပဲလို့အဲ့ဒီအစဉ်ရောက်သွားတယ်အဲ့ဒီမှာဒီတရားထုတ်တဲ့ပုဂ္ဂိုလ်ကြီးသဘောပေါက်ဖို့ရတာ
လူရဲ့ဥစဉ်တော်အကုန်လို့ရည်ရွယ်ချက်ဖြစ်တယ်ကိလေသာတွေကင်းဝေးဖို့ဆိုတော့ကိလေသာတွေဆိုတာအဲ့ဒီပညာကိုမှီပြီးတော့ပဲဖြစ်တယ်ပရမတ်ကိုမှီပြီးတော့မဖြစ်ဘူးဗျလူပညာတွေကြောင့်ဥပမာမျက်စိရအစင်မြင်တယ်မျက်စိရမြင်တာအစင်မဲ့ပရမတ်ပဲအစင်လို့ပြောလိုက်တဲ့အခါမှာဘယ်သူမှဟိုလိုချင်စိတ်ကောမုံသိစိတ်ကောမဖြစ်ဘူးအဲ့ဒီမြင်ရတဲ့အစင်နောက်မှာတခုနဲ့တခုကွဲပြားတတ်မှတ
now ga ayona ma ajay chi ri pa ra le bo ya alo ni si ban ko myin ra ga ta myo bo sukwet ko myin ra ga ta myo tuku na tuku ma tu de ajay a ri ajay ko a che khan pi lo be a thin ta ya ga yauk de a thin ya ba lo ni si ban so yin le chit sia lo che me bo sukwet ji so yin le be shaung sia sha sia mong sia lo che me bo ta cha ayon le a tu lo ba be shwin ngwe ne ma sin a nyi ji ne be lo ma ma tu nai bo เมียได้อศีญญ์ตูไปแม้ไอ้นอกก็อยิกดิไม่ตูออกตะคุณน่ะตะคุณกล้วยไปได้อยิกนมัยเลยประมาณสึกาสุบาได้นมัยสุล่ะทีนี้ช้าๆติมั่นไหนเนี่ยติมัดเสียก็ตะเกเปลี่ยนซึนซ้าไล่ได้คาเจอมะตูมะตูได้อยิกกูจี้ไปแล้วเว้ยอุซินเนาะอะเทียนมิ้วๆทินแก่ได้ทินเนี่ยไอ้ต่ำมาจ่ะได้ไอ้ทินเนี่ยไอ้ต่ำมาถ่าได้ดิอ่ะปัญญาดิไปไอ้ปัญญาดิอ่ะตะแกอศีแล้วบ่กู အထင်ကိုတတ်မှတ်တာဘသူရဲ့အထင်လို့ဆိုမြင်ရကြတဲ့ပရမတ်ထတွေရဲ့အရေးအပေါ်မှာကြည့်ပြီးတော့အထင်ဖြစ်တာအဲ့ဒီအထင်ကြီးရှိနေတယ်ဗျာကိလေသာဖြစ်တယ်အဲ့ဒီအထင်ကိုဖြောက်လိုက်လို့ရှိရင်တတ်မှတ်ချက်မှုအထင်အားလျော်စွာဟိုပါဇက်ကပြောလို့ရအောင်မိခေါ်တတ်စင်ကြတဲ့ပညာတွေကိုဖြောက်လိုက်လို့ရှိရင်အဲ့ဒီအချိန်မှာကိလေသာကလည်းပျောက်သွားတယ် ရက်သွားတယ်ပေါ့ဗျာတရေငါပဟံအားဖြင့်ပယ်တယ်လို့ခေါ်ပါတယ်ကိုယ်လည်းပဲဝင်လေထွက်လေလေးဝင်လာတဲ့အခါမှာလဲထိတယ်ထွက်လာတဲ့အခါမှာလဲထိတယ်အဲ့တော့အနာပါဏဝင်လေထွက်လေဆိုတာဒီတော့ဝင်လေထွက်လေဟိုတို့သိရတာမဟုတ်ဘူးထိသဘောလေးပဲလို့သိလိုက်တဲ့အချိန်မှာအဲ့ဒီသဘောလေးမှာချစ်စရာလဲမရှိပါဘူးမုန်းစရာလဲမရှိဘူးအဲ့သဘောဆိုတဲ့ပရမတ်ထတရားကသိစရာတရားအဲ့တော့ ထပ်ပြီးတော့ကိုရမှတ်တာပညာတရားတွေကချစ်စရာလည်းဖြစ်နိုင်တယ်မုန်းစရာလည်းဖြစ်နိုင်တယ်ပရမတ်တရားဟာချစ်စရာလည်းမဟုတ်ဘူးမုန်းစရာလည်းမဟုတ်ဘူးသိစရာလာဖြစ်တယ်။ဘာကွာတယ်လဲဆိုတော့ချစ်စရာလို့သိရင်ချစ်ခင်ရဲ့နောက်ကချစ်ခင်တတ်တဲ့လောဘဥဆောင်တဲ့ကိလေသာတွေဝင်လာမှာပဲ။မုန်းစရာလို့စိတ်ထဲကထင်မှတ်နေလည်းပဲမုန်းတီးမှုရဲ့နောက်ကိုရဒေါသဥဆောင်တဲ့ကိလေသာတွေဝင်လာမှာပဲ
ပညာတရားပါပဲဒီမှာခဏသိတယ်ဆိုရင်တော့ခဏိကပညာပဲဆူဆူပေါ့ဒါပဲဖြစ်ပညာတရားဟာမကောင်းတဲ့တရားမဟုတ်ဘူးကောင်းတဲ့တရားဖြစ်တဲ့အတွက်ကြောင့်အဲ့ဒီသိနေတဲ့အခိုက်ကလေးမှာတော့ဘယ်ကိစ္စမှာဝင်လို့မရဘူးတားထားနိုင်တယ်အဲ့ဒါဥပဒနာနဲ့တဏှာပဟံအခိုက်အတန်လေးကိလေသာပယ်တယ်ဆိုတော့အဲ့ဒီသိကြိုက်သိကြိုက်လေးမှာကိလေသာမဝင်နိုင်တာကိုတဏှာပဟံအပြင်ပယ်တယ်လို့ဆိုတာပါအဲ့ဒါကိုလည်းပဲဝင်လေဝင်လာတဲ့အခါမှာလည်းထိတဲ့သဘောလေးပဲထွက်လေထွက်သွားတဲ့အခါလည်းပဲနှာသီးပြားကိုထိတဲ့သဘောလေးပဲသဘောလေးပဲရှိတယ်လို့ဆိုတဲ့အခါကျတော့ခုနအမီပညာကြီးပျောက်သွားပါလေအဝေနဲ့နုပဒရာကိုရှိရလေပဲဒီသဘောပဲတွေ့မှာပါပဲချမ်းသာတယ်ဆေးရတယ်လို့ဆိုတာကအထင်အားဖြင့်သတ်မှတ်ထားတာလေးပါပဲရှိရင်နောက်ဆုံးတော့ခံစားရတဲ့သဘောလေးပဲလို့ရောက်သွားမှာပဲဒီလောဘစိတ်ဒေါသစိတ်တွေဆိုတော့စိတ်တာနုပဒရာပါလေလောဘဒေါသတွေဆိုတော့ပညာတွေပဲဗျဟိုဘာကွာလဲဆိုတော့ဒီပရမတ္ထတရားကိုသင်ရှားမရှိတဲ့အရာဝတ္ထုတွေကိုမှမှဲ့ထားတဲ့ပညာကိုအဝိဇ္ဇာမနာပညာပြောရုံပဲရှိပြီးတော့တကယ်အနတ္တယအထင်ရှားမရှိတဲ့ပညာပေါ့အခုလောဘတို့ဒေါသတို့လိုစိတ်စေတရိယုတ်တို့လိုနိဗ္ဗာန်တို့လိုဒါလည်းဗဇက်ကပြောရင်ပညာတွေပဲအဲ့ဒါတော့တကယ်သင်ရှားရှိတဲ့ပရမတ္ထတရားတွေကိုအရှင်းရှင်းပြောလို့ဆိုလို့ရအောင်မိခေါ်ထားတာမဟုတ်လို့သူတို့ကကြတော့ဝိဇ္ဇာမနာပညာဒီပညာရဲ့နောက်ွယ်မှာပရမတ္ထဖြစ်တဲ့ဓာတ်သက်ရှိတယ်ဒီရှင်းလင်းတယ်ပြောတယ်ပညာတွားရမှာဓာတ်သက်ပါတာကဓာတ်သက်ရှိမှာဓာတ်သက်ပါတယ်ဥပမာလောဘလို့ခေါ်လာလို့ကျင်အဲ့ရဲ့နောက်ကဓာတ်သက်ကလောဘဆိုတာလိုချင်နေတဲ့သဘောလေးပဲတကယ်သိရတာက
လောဘဆိုတဲ့ပညာမဟုတ်ဘူးလူချင်းတဲ့သဘောလေးလို့သိလာမှာပရမတ်ကိုရောက်တာအဲအဲသဘောလေးဆိုတဲ့ပရမတ်ရောက်တော့ပြီဆိုရင်ပရမတ်နေတဲ့ရောက်ပြီပေါ့အဲ့ဒါဆိုရင်ပညာစပြီးတော့ဝင်တာဒါလိုလဲပြောလို့ရပါတယ်တနည်းအားဖြင့်ပညာကိုအာရုံပြုပြီးတော့ရှုနေတဲ့အချိန်မှာသမထလို့ပဲခေါ်တယ်ပညာကနေပြီးတော့ဝိပဿနာကူးမဲ့ဆိုရင်ဝိပဿနာရဲ့ရှေ့ပြေးကပညာကစရောက်လာတယ်ပထမဆုံးစရောက်လာတဲ့ပညာကတော့သဘောလေးပဲလို့သိတဲ့ပညာပါပဲသဘောလေးရပဲဆိုတာဘာသဘောလဲဆိုရင်ထိတဲ့သဘောလေးပဲအဲ့ဒါလေးကိုမှတံပစင်ညထပ်ပြီးတော့ဆင်ញင်လိုက်လို့ရှိရင်ထိတယ်ဆိုတာဘာလဲအပြင်ကလာတဲ့ဝါရောဆိုတဲ့လေနဲ့ကိုယ်ခန္ဓာကိုယ်မှာရှိရတဲ့ဒီနာသေးပြားအထက်နှခမ်းမှာရှိတဲ့ကာယအကြည်စုလေဆိုတဲ့ယုတ်နဲ့ပေါ့ခုနအပြင်ကလေဆိုတဲ့ဝါရောဓာတ်ယုတ်နဲ့နာသေးပြားသို့မဟုတ်နှခေါင်းမှာရှိတဲ့ကာယအကြည်ဓာတ်ဆိုတဲ့ယုတ်အဲယုတ်နှစ်ခုထိတာအဲတော့ထိဆိုရင်ဘာထုတ်တာဘာထိတာလဲဆိုရင်ယုတ်နှစ်ခုထိတယ်ဒီအာနာပါနမှာပြောမယ်ဆိုရင်ဝင်လေထွက်လေဆိုတဲ့ဝါရောဓာတ်ယုတ်နဲ့နာသေးပြားဆိုတဲ့กายอจิยุคไอ้ยุคนึกฉิดาถ้าจังตรุว่ายุคเตียဖြစ်တယ်ฉิไดฉิไดติติดีนาလေးကတော့นานလို့ခေါ်တယ်ติเสียอายุဘာဘာပြေးပြီးတော့ညွတ်လိုက်တယ်လို့ဖြစ်လို့သူ့ကိုนานလို့ပြောတယ်ဒါဆိုฉิတယ်ติတယ်ဆိုတဲ့ဒီนึกမှာฉิတာကยุคติတာကนานလို့အဲ့လိုခွဲလိုက်လို့ရရှိရဒါยุคเนี่ยนานဟိုစပြီးတော့ကိုယ်ကိုယ်ပြပြติတယ်အဲ့ဒါပရမအဆုံးဖြစ်တဲ့ညာလို့ပြောလို့ရပါတယ်ဒါနာမရူပပရိစ္ဆေဒညာလို့ခေါ်တယ်အဲ့ဒီအချိန်မှာခုနကဒီသမာဓိအားကောင်းလို့စင်ញံမှုလေးစရောက်တယ်ဆိုရင်တော့ဒါသုံးသပ်စင်ခြင်းတွေဝိပဿနာမှာတော့ဝိပဿနာညာစဉ်7ပါးရဲ့ရှေ့ပြေးဖြစ်တဲ့သမတနာညာပေါ့ဗျာသမတနာဆိုတာသုံးသပ်စင်ခြင်းတာတကယ်တော့အဲ့ဒီညာကစဖြစ်တယ်သုံးသပ်စင်ခြင်းလိုက်တဲ့အခါဘာတူလာလဲထိဆိုတာကဝိလေထွက်လေဆိုတော့ယုတ်ကာယအကြည်ဆိုတဲ့ယုတ်နှစ်ခုထိတာအဲသိဆိုတာကနာမယ်ယုတ်နဲ့နာမယ်လို့ပြောတော့နာမရူပပရိစ္ဆေဒဉာဏ်ဖြစ်လာတယ်အဲအဲ့ဒီဉာဏ်လေးဖြစ်တဲ့အခိုက်မှာတကယ်ပဲအဲယုတ်နဲ့နာမယ်ရှိတယ်လို့သိရင်ငါသူတစ်ပါးစသည်ခေါ်ပြောစရာဘာမှမရှိဘူးအဲ့ဒါတွေကပညာမျှတာဖြစ်တယ်လို့လည်းဟောပေါက်လာတယ်အဲ့လိုပေါ့သူပဲငါပဲလို့ပြောစရာကြီးလည်းပဲပြောရုံပဲရှိတယ်တကယ်အရှိတရားမဟုတ်ဘူးအချင်းချင်းသတ်မှတ်ထားတဲ့သတ်မှတ်တရားပညာတရားတာဖြစ်တယ်တကယ်အရှိတရားကယုတ်နဲ့နာမယ်လို့သိတဲ့အတွက်ငါပဲသူပဲလို့ခွဲခြားစရာအဲဒုက္ခနာကိုငါခန္ဓာကိုလို့ခွဲခြားသတ်မှတ်စရာသက်ကာယဒိဋ္ဌိအဲ့ဒီအချိန်မှာ꽌နေတယ်သက်ကာယဒိဋ္ဌိ꽌နေတယ်စိတ်လေးမှာအဲ့ဒီတက္ကရာတည်းကွာတဲ့အတွက်လောဘဒေါသဆက်ရှိတဲ့ကိရိတာကြီးလည်းဒီအချိန်မှာမကတ်တဲ့အတွက်ကြောင့်စိတ်တဝိတ္တုဖြစ်တယ်ခေါ်ပါတယ်စိတ်တဝိတ္တုပထမဆုံးတည်ကြည်တော့စိတ်တဝိတ္တုဖြစ်တယ်ပေါ့အခုတော့ဟိုနာမ်နဲ့ရုပ်ပဲရှိတယ်လို့အထိနာမရူပပရိစ္ဆေဒဉာဏ်အထိရောက်လို့ရှိရဲ့ငါသူတစ်ပါးလို့ပြောစရာမရှိဘူးလို့သိတဲ့အတွက်တက္ကရာဒိဋ္ဌိလည်းစင်းနေတယ်ပေါ့အဒိဋ္ဌိဝိတ္တုဖြစ်တယ်။ပြန်ပြောလိုက်အောင်မနေ့ရောနေလို့เนาะအဲခုနဝင်လေထွက်လေဆိုတာကနေပြီးတော့ဓမ္မာတိရလာတဲ့အခါကျတော့အဲဒီဝင်နေထွက်တယ်ဆိုတဲ့ပြဉ္ညာတိဖြောက်ပြီးတော့ခြေသဘောလေးပဲရှိပါလားလို့စိတ်စကြရောက်တဲ့အချိန်မှာအဲဒီသဘောလေးကချစ်စရာမုန်းစရာမဟုတ်တဲ့အတွက်လောဘဒေါသဆက်တဲ့ကိလေသာတွေမကတ်ရောက်နိုင်ဘူး။အဲ့တော့ဒီစိတ်ကြီးကစင်ကြဲနေတယ်။ဘာလို့ဝင်နိုင်ဝင်နေသိတယ်သိတယ်ပဲဖြစ်နေတဲ့အတွက်စင်ကြဲနေလို့စိတ်တဝိတ္တုအဲ့ဒီသိတဲ့ထိသဘောလေးနဲ့သိနေတဲ့သိစိတ်နံပေါ့ထပ်ပြီးတော့ခွဲလိုက်လို့ရှိရင်အဲ့ထိနေတာကယုတ်သိနေတာကနံဒါကြောင့်ဒီခန္ဓာကိုယ်မှာယုတ်နဲ့နံပဲရှိတယ်လို့နောက်ထပ်အသိတစင်တူလို့ရှိရင်အဲ့ဒါပါနာမရူပပရိစ္ဆေဒဉာဏ်ခေါ်တယ်အဲ့ဒီရောက်တဲ့ခါကျတော့စိတ်တည်ကြည်ုံနေမဟုတ်ဘူးအယူအမြင်လည်းပဲစင်ကြယ်သွားလို့ငါသူတစ်ပါးလို့ပြောစရာမရှိဘူးလို့သဘောပေါက်လာလို့ဒိဋ္ဌိဝိတ္တုအယူစင်ကြဲတဲ့သဘောဖြစ်လာတယ်เนาะပထမဆုံးကအပြင်မှာတော့ဦးဇင်းတို့သီလဝိတ္တုကိုကျင့်ခဲ့ရတယ်ပြီးရင်စရှူလို့
ဝေလေဝေနေထွက်တယ်ဆိုတဲ့ပညာတွေဖြောက်ပြီးတော့အဲတိသဘောလေးပဲရှိတယ်ဆိုဆိုတဲ့ပုံမှာစိတ်ရောက်သွားရင်အဲ့ဒီအချိန်မှာကိလေသာကင်းစင်နေတဲ့အတွက်ကြောင့်ဒီစိတ်လေးကစင်ကြယ်လို့စိတ်တဝုဒ္ဓတိဖြစ်တယ်အဲ့ဒီတိသဘောလေးကိုထပ်ခွဲလို့ရှိတာကယုတ်တိတာကနာထို့ကြောင့်ယုတ်နဲ့နာမဲရှိတယ်လို့တိကိုယ်အတိနဲ့ကိုတကယ်သဘောပေါက်ရင်စာတွင်းနဲ့တော့မရပါဘူးဆိုရင်ငါတို့တပါလို့
ဒိဋ္ဌိဝိတ္တုတ္တိဖြစ်တယ်အဲအဲ့ဒီအချိန်ကတရားအထုတ်ရင်ဖြစ်မှာပါပဲအဲဒီနေ့လက်ရှိဒီဦးဇင်းတို့ဗမာနိုင်ငံဗုဒ္ဓဘာသာကတော့ဗုဒ္ဓဘာသာတက်တော်တော်ရင့်မှာဒီရောက်လာတာဆိုတော့ယင့်ပြီးသားရောက်လာပြီးတော့ဆိုတော့အရှင်မွေးနေခြင်းကြီးဆိုလို့အတိအကျလည်းကြီးပြီးသားတွေရောက်လာလို့ပြဿနာမရှိရင်ပဲဖျားလက်ထက်လောက်ကဒီအစားပြဿနာရှိတယ်အခုရုပ်နဲ့နာမည်ရှိတယ်လို့သိအောင်တော
အများစုပေါ်မှာသွားမှုတွေဝါဒကြီးကဘယ်အရာဆိုမြမာကြီးဖန်ဆင်းထားတဲ့အတိုင်းဖြစ်တယ်အဲ့ဒီဝါဒမြမာကြီးဖန်ဆင်းထားတဲ့အရာမှန်သမျှမှာလဲသူကဂုံတူး6ချက်ရှိတယ်ကြာတော့လေဒီအိန္ဒိယတက္ကနာတွေကြည့်ပါအဲ့ဒါဘာလဲဆိုနိစ္စမြဲတယ်ဒုဝဘယ်တော့မှလှုပ်ရှားခြင်းမရှိဘူးခိုင်နေပေါ့သူမြဲတာနဲ့ခိုင်တယ်လေသူတို့မတူသေးဘူးဗျာဥစဉ်တို့တကယ်ပြမလောကမှာလည်းသိမတူတတ်ပါဘူးဗျာဒီတိုင်းတိုင်းဒီနေရာမှာစိုက်ထားတယ်ဆိုမြဲနေတာပဲဗျာမြဲနေပဲမလှုပ်တာမဟုတ်ဘူးနည်းနည်းလှုပ်တယ်ဆိုရင်မြဲတော့မြဲတယ်မခိုင်ဘူးလို့ပြောပါအဲ့တော့စိုက်လဲစိုက်ထားတယ်ကြောက်တာရေးစိုက်ထားလို့မြဲလဲမြဲတယ်လှုပ်လဲမလှုပ်ဘူးဆိုရင်မြဲလဲမြဲတယ်ခိုင်တယ်ခိုင်တယ်လို့သူတို့ပြောပါတော့တော့သူကလေဒုဝါခိုင်နေဆိုတာလှုပ်ရှားခြင်းမရှိဘူးနေစာဒုဝါတတတတဲ့တဆက်တည်းပဲလေသူကဒီဥစ္စာကိုတဏ္ဍာမှာထားပါတော့ကျွန်တော်ဗမာရေးလဲပြောလို့ရှိပါတယ်အတက်တို့လိပ်ပြားတို့ဝိညာဉ်ကောင်တို့ဆိုတာလေဒါအဲ့ဒီမစ္စမဒေတာဟိုဗြဟ္မဏဝါဒလာတဲ့ယဉ်ကျေးမှုတွေပါပဲဗုဒ္ဓဘာသာမှာအဲ့ဒါမရှိပါဘူးအဲ့ဒီလိပ်ပြားအတက်လို့ခေါ်တဲ့အကောင်လေးသူတို့ကရှိတယ်ဝิญဉာဉ်ကောင်လေးလို့လည်းသုံးပါတယ်အဲ့ဒီကောင်လေးကတတရဆိုတာတဆက်တည်းဆိုတာဒီခန္ဓာကိုယ်ကြီးတဲမှာလည်းသူကဘယ်တော့မှမပြောင်းလဲတဆက်တည်းနေတယ်နောက်ဒီခန္ဓာကိုယ်ကြီးအိုသွားလို့ဘဝတစ်ပါးပြောင်းမယ်ဆိုလို့ပဲခန္ဓာကိုယ်ကပြောင်းတာဒီအတ္တကောင်လေးကတဆက်တည်းပဲရတဲ့မှာပြတ်ချင်းမရှိဘူးသူတို့ကဥပမာပေးတာကတော့ဝေမြအရေဟောင်းကိုစွန့်ပြီးတော့အရေသစ်လဲသူတို့ဒီအတ္တကောင်လေးကလည်းခန္ဓာဟောင်းကိုစွန့်ပြီးတော့ခန္ဓာတဲ့နဲ့လဲပြီးတော့တစ်ဆက်တည်းဝင်သွားတာဒါရှိရစေဘယ်လိုဝင်တယ်လဲဆိုတာနဲ့ပတ်သက်လို့တချို့ကြောက်ဝက်နေလောက်လန်းတက်ဖြုတ်ဝิญဉဉ်တွေ့ဆိုတာရှိရလေလောက်လန်းဆိုတာသိလားမသိဘူးဥစ္စာတို့အညာကတော့ပို့စိတ်တို့ကောင်ခေါ်တယ်ခင်ဗျစိတ်စိတ်လေးတွေအရွက်တွေစားရတာလေအဲကောင်လေးကဒီဘက်မှာနေပြီးတော့ဟိုဘက်တလန်းတိုးမယ်ဆိုလို့ရှိရင်လေဖင်ဘက်ပိုင်းကဒီဘက်ကိုထောက်ထားပြီးတော့ဟိုဘက်မှာဒီခေါင်းဘက်ပိုင်းကလိုက်ဆန်းတာသူထောက်เสียရပြီဆိုမှအဲ့ဒီဘက်ကိုခေါင်းဘက်နဲ့ကုတ်ပြီးတော့နောက်ကဖင်ဘက်ပိုင်းကလွတ်လာပြီးတော့အဲ့တဆင့်ရောက်သွားတာလောက်လန်းတဲ့ဖွယ်ဝิญဉ်တွေအဲ့ဒီလိုပဲဟိုဘက်ကထောက်ပြီးမှဒီဘက်ကခန္ဓာအဟောင်းကိုစွန့်လွတ်လာပြီးတော့ဒီလိုကူးသွားတာဖြစ်တယ်တဲ့ကြောင့်တတတသဘောလည်းရှိတယ်နေစာဒုဝတတတအဲ့လိုရှိတဲ့အတွက်ကြောင့်ဒီခန္ဓာကိုအဝိနာတိဘယ်တော့မှပျက်စီးခြင်းမရှိဘူးပျက်စီးခြင်းမရှိဘူးအဲ့တော့ခန္ဓာတစ်ထည့်ကိုရောက်သွားလို့ချင်းသူဘယ်နှနေလို့ဆိုတော့သဘောဖြာပြီးခန္ဓာတစ်ခုလုံးမှာ तू ကဖြတ်နှံနေနေတဲ့ဒါပဲ तू ကအထိုင်တော့ရှိတယ်သူတို့ဟိန္ဒူဒသနာကျမ်းနေမှာတော့ဒီနှလုံးအိမ်မှာထိုင်တာကျင်းတော့အတူတူပါပဲဦးဇင်းတို့ဗုဒ္ဓဘိမာရီနဲ့ဆင်ပါတယ်ဗုဒ္ဓဘိမာရီမှာလည်းပဲဘဝင်စိတ်ဟာနှလုံးမှာထိုင်လို့သူတို့ကလည်းနှလုံးမှာထိုင်နေတယ်ဒါပေမဲ့အဲ့ဒါကိုလည်းဥပမာပေးတဲ့သူတို့အဲ့ဒီဝါဒကဘာနဲ့တူလဲဆိုတော့ပင့်ကူအုံများတဲ့ကပင့်ကူကောင်းနေတူတယ်ပင့်ကူကသူ့အုံကြီးကွန်ရကြီးဖွဲ့ထားတယ်အဲသူကအလဲကောင်းမှာပဲနေတယ်ဒါပေမဲ့တနေရမှာသူစားစရာရင်ကောင်ပြားကောင်လေးလက်ပြားလေးစသည်အဲ့ဒီမှာညှိပြီးဆိုရင်ပြေးစားလိုက်တယ်ပြားပြီးရင်သူကအလဲကောင်းပဲပြန်ထိုင်တယ်အဲ့လိုပဲဥစ္စာခန္ဓာကိုပါလေဒါသူတို့အတ္တဝါဒပြောတာနော်ကျွတ်တော့ဗုဒ္ဓဘာသာဟောတာမဟုတ်ဘူးဘာပြောဆိုမြင်စရာရှိလို့ရှိရင်မျက်စိအကြည့်နဲ့အပြင်ကအဆင်းနဲ့စုံလို့မြင်တာပဲအဲ့လိုမြင်တဲ့အခါမှာဥစဉ်တော့
ဗုဒ္ဓဘာသာစကုဝဉ္ဉေဒီနှလုံးအင်ကိုမိတဲ့ဘဝင်စိတ်ထည့်ကမနတိကာရကနှလုံးသွင်းမှုရှိရင်အဲ့ဒီမှာအစင်းနဲ့မျက်စိအကြည့်နဲ့တိုက်ဆိုင်နေတာမြင်သိစိတ်လေးဖြစ်ပေါ်လာပြီးမြင်သိစိတ်လေးကမြင်တယ်လို့ဦးဇင်းတော်ကဒီမှာယူတယ်သူတို့ကမဟုတ်ဘူးအဲ့ဒီလိုအပြင်ကအစင်းနဲ့မျက်စိနဲ့တွေ့လို့ရှိရင်လည်းပဲဒီအတ္တလေးကအဲ့ဒီမျက်စိနေရာကိုပြေးပြီးတော့သူကမြင်တတ်တဲ့အကောင်ဖြစ်နေမြင်တာအတ္တမျိုး the seer and the eye ဆိုတာလေအဲ့ဒါအဲ့ဒီအချိန်မှာမျက်စိထဲမှာမြင်နိုင်စွမ်းရှိတဲ့အတ္တကောင်လေးရောက်လာပြီးမြင်တယ်မြင်ပြီးရင်သူကဘဝနှလုံးအိမ်ကိုပြန်လာတယ်အဲ့ဒီအတန်နဲ့တိုက်ဆိုင်တဲ့ခါမှာလည်း the ear and the eye ပဲပြေးပြီးတော့အတ္တလေးကသိတယ်အဲ့လိုယူဆတာသဗ္ဗပြာပြီးဒီကိုယ်လုံးကိုပြန်တယ်ပြီးရင်တော့အစိုးဆုံးကတော့တယံဝတိသူ့အလိုကြအကုန်လုံးဖြစ်ပြရတယ်ဘုရားတို့မျက်စိကမြင်နေတာဒီပင်လင်းမျက်ဥစဉ်တို့ဗုဒ္ဓဘာသာဂေါတာပိဓမာကမျက်စိကလည်းအကြည့်ချရှိတယ်အပြင်ကလည်းအလင်းရောင်အကူရှိတယ်ထင်ရှားတဲ့အစင်းရှိတယ်စိတ်ကလည်း night မေ့နေတာမဟုတ်ဘဲနဲ့နှလုံးသွင်းခြင်းရှိတယ်ဒီအကြောင်းသုံးခုဆိုရင်အဲဒါမြင်သိစိတ်ဖြစ်တယ်လို့သူတို့ပြောတာသူတို့ကတော့အဲ့ဒီလိုမဟုတ်ဘူးအတ္တလေးရဲ့အလိုကြမြင်စရာရှိရင်မြင်ကိုသူမြင်ခြင်းမြင်ပေးရတယ်ဆိုတဲ့သဘောပေါ့ဒါအတ္တရဲ့သူ့ရဲ့6ချက်เนาะနေစာအမြဲတယ်ဒုဝခိုင်တယ်တတတာတစ်ဆက်တည်းဖြစ်နေတဘောပြီးတဘောလည်းဒီအတ္တကောင်လေးပဲဆက်တယ်ခုနဖို့စစ်တူကောင်လို့ဟိုဘက်မှာအဲသူခေါအောင်စရာခန္ဓာအတ္တကိုထောက်မိပြီဆိုမှဒီဘက်ကခန္ဓာဟောင်းကိုစွန့်လွတ်လိုက်တယ်အဲကြောင့်တတတာဖြစ်တယ်နေစာဒုဝတတာအဝိနာတိအဲ့ဒီအတ္တကောင်လေးကဘယ်တော့မှမပျက်စီးဘူးကွနိစ္စဒုဝဆိုတဲ့စကားလုံးပါပဲဘယ်မှမပျက်စီးဘူးတပ်ပဖြာပြီးသူ့အလိုကြအကုန်လုံးဖြစ်ပြရတယ်အဲတပ်ပဖြာပြီးနေရာတိုင်းမှာပြန့်နှံ့ပြီးတော့တည်တယ်တယံဝတိသူ့အလိုကြအကုန်လုံးပဲဖြစ်ပြရတယ်လို့ဒီဝါရာကြီးကမှတ်မိုးထားလေတော့အခုလည်းပဲခနာကောမှာရုပ်နဲ့နာမဲရှိပြီဆီလို့သိလာတဲ့အတိုင်းအောင်စိမ္မာနဝတ္တနာဉာဏ်ကမဖြစ်သေးဘူးဉာဏ်ရဲ့ရှေ့ပြေးအဲ့ဒါမတနာညာဥရိယပြညာလောက်အဆင့်ရုပ်နဲ့နံကွဲရုပ်အဆင့်ဒါဆိုတော့ဘာဖြစ်လဲဆိုဟုတ်ပြီဒီရုပ်နဲ့နံလည်းရှိရတယ်ဟုတ်ပြီထိုရုပ်နဲ့နံကလည်းခုနတကုရှင်တို့ဖြန်းစင်းလို့ဖြစ်တာလားအဲ့လိုထပ်ပြီးတော့စဉ်းစားရတယ်စဉ်းစားလိုက်တဲ့အခါကျတော့ဥစ္စရောကဒီဝါရတွေထွန်းကားနေတဲ့ကာလာကြီးကိုလွန်းလာတော့ဒီကြောင်းသဘောမပေါက်ဘူးဟိုဖျားလက်ထက်ကထားပါတော့ပင်စားဝဲကြည့်လို့ဆိုရင်အဲ့မှာသဘောစပေါက်လာယုံနဲ့နာမဲရှိရဆိုအဲ့ဒီယုံနာဟာမြမာကြီးတွေဖြန်းစင်းလို့ဖြစ်တာလားဘယ်လိုဖြစ်တာလဲဆိုတာစဉ်းစားလိုက်တဲ့အခါကျတော့ယောဂီပုဂ္ဂိုလ်တွေလည်းကိုညာမှီတော်လေးနဲ့စဉ်းစားကြည့်ပါအဲ့ဒီထိတဲ့သဘောလေးဟာဘယ်လိုဖြစ်တာလဲဆိုတော့ဒီခန္ဓာကိုယ်ကြီးလည်းရှိတော့ရှိတယ်ဒီခန္ဓာကိုယ်ကြီးမှာကိုနာရေကိုရှူရှိုက်နေတဲ့နှာသီးဝါလည်းရှိတယ်ပြီးရင်စိတ်ထဲကရှူလို့ရှိုက်လို့တဲ့စိတ်ရှူလို့ရှိုက်လို့လည်းမသိရင်ရှူရှိုက်မှုကိုအမြဲတမ်းမောင်းနေနှလုံးသွင်းပေးနေတယ်မနတိကာရစိတ်လည်းရှိတယ်ဒီသုံးခုရှိလို့ခန္ဓာကိုယ်ရဲ့နာသီးဝါရဲ့စိတ်ရဲ့ပေါ့ဒီမှာထကရာဆရာကြီးကတော့အဲ့ဒီမှာဥမာလေးပေးတယ်ဗျာဒီရှူရှဲရှူရှဲနဲ့မြည်တဲ့ဖားဖို့ကြီးတို့ပါဖားဖို့ရဲ့ကိုလုံးရဲ့နာဝဆိုတဲ့ပြောင်းဝရဲ့ဆွဲနေတဲ့ကျိုးရဲ့ဒီသုံးမျိုးရှိလို့လေဟာဖောင်းလိုက်ပိန်လိုက်ဝင်လိုက်ထွက်လိုက်ဖြစ်တယ်လို့ဒီခန္ဓာကိုယ်ကြီးရမှာလည်းပဲခန္ဓာကိုယ်1 byte size ရဲ့ခန္ဓာကိုယ်ကြီးရဲ့လေရှူတဲ့နာသီးဝပြုံပေါက်ရဲ့အဲဒီအမြဲတမ်းဒီရှူမှုကြိုက်မှုအတွက်ဆွဲပေးနေတဲ့စိတ်ဆိုတဲ့ကြိုးရဲ့ဒီသုံးခုရှိလို့ဒီဝင်နေထွက်တယ်ဆိုတာဖြစ်တာဒါကစာအလိုပြည့်စုံပေါ့ဆိုတော့အနီးကပ်ဆုံးယောဂီပုဂ္ဂိုလ်တွေအတွက်သိပြီတော့ရှုပ်ထွေးတဲ့ဝါရတွေလိုက်နေလို့ဆိုရင်တော့ဝင်လေလေးဘလို့ဝင်လာလဲဆိုရင်ဘယ်နဲ့ပြောဒီထိတဲ့သဘောလေးဘလို့ဖြစ်လာလဲဆိုဝင်လေလေးဝင်လာခြင်းကြောင့်လဲထိတယ်ထွက်လေလေးထွက်သွားခြင်းကြောင့်လဲထိတယ်ဝင်လေဝင်မလာဘဲနဲ့နာသီးဝါကိုလေလာထိတယ်ဆိုတာမရှိဘူးထွက်လေလေးကမတိုးသမျှလည်းပဲနာသီးဝါကိုဝင်လာလေဝင်ပြီးတော့လာထိသွားတယ်ဆိုတာမရှိဘူးအဲ့လဲဆိုတော့ဒီထိတဲ့ဆိုတဲ့သဘောကြီးဟာဝင်လေဝင်ချင်းကြောင့်လည်းထိတယ်ထွက်လေထွက်ချင်းကြောင့်လည်းထိတယ်
ဝင်လေဝင်လာပြီဆိုရင်ဘယ်တကိုးရှင်ကတားထားလို့မှမထိပဲနေလို့မရဘူးအဲထွက်လေထွက်ပြီဆိုရင်လည်းပဲဘယ်တကိုးရှင်ကမှနှာသေးပြားနဲ့မထိနဲ့လို့လာတားလို့မရဘူးသူ့အကြောင်းရှိရင်သူ့အကျိုးရှိတာပဲအဲ့လိုသဘောပေါက်တဲ့အခါခံအောင်မြင်အောင်ဖန်ဆင်းထားတဲ့ဖန်ဆင်းဆိုရှင်ဆိုတာမရှိတော့ဘူးဘာဖြစ်လဲဝင်လေထွက်လေဆိုတဲ့အကြောင်းရှိလို့ဒါဒီထိဆိုတဲ့အကျိုးလေးဖြစ်တယ်အဲထိဆိုတာလေးကသိစရာလေးပဲအဲ့ဒီသိစရာလေးရှိတော့ကြောင့်ဒါသိဆိုတဲ့နာမ်ကလည်းဖြစ်တယ်ဒါကြောင့်ထိတယ်နဲ့သိတယ်သဘောထပ်ခွဲရင်သိစရာနဲ့သိနေတာလို့သူတို့ပြောလို့ရတယ်သိစရာလေးကအဲ့ထိသဘောဖြစ်တဲ့ယုတ်အဲသိနေတာလေးကသိတတ်သောနာမ်ထို့ကြောင့်ယုတ်နဲ့နာမ်ရှိတယ်ဆိုပြီးတော့ထိုယုတ်နာမ်ဒီလည်းပဲခုနဟိုအနိကဆုံးဝင်လေထွက်လေဆိုတဲ့အကြောင်းရှိလို့သာဖြစ်တယ်ဒီထိတဲ့ယုတ်လေးကအဲ့ဒီထိဆိုတဲ့သိစရာအကြောင်းလေးရှိလို့သာသိဆိုတဲ့နာမ်ကဖြစ်တယ်ဆိုတော့အဲ့ဒီယုတ်ကောနာမ်ကောဟာလည်းပဲအကြောင်းကြောင့်ဖြစ်နေတဲ့အကျိုးလေးပဲလို့အဲ့လိုသဘောပေါက်တယ်အဲ့သူဒီအကြောင်းမရှိရင်ဒီအကျိုးမရှိနိုင်ဘူးပေါ့ပြီးမှစာထဲမှာဖွင့်တဲ့အတိုင်းဆိုရင်ဖားဖို့ရနာဝရဆွဲတဲ့အကျိုးရမရှိရင်ခုနဖိုးရဲ့ရှုရှဲရှုရှဲမြည်တဲ့ဝင်လေထွက်လေမဖြစ်နိုင်ဘူးဒီခန္ဓာကိုယ်ကြီးမှာတဲ့ခန္ဓာကိုယ်ဝမ်းပိုက်ရဲ့နာသီနှာခေါင်းဝါရဲ့ဒီစိတ်ရဲ့ဒီသုံးခုမရှိဘူးဆိုရင်ရှုရဲရှိုက်တယ်ဆိုတာမဖြစ်နိုင်ဘူးရှုရဲရှိုက်တယ်ဆိုတာမဖြစ်ရင်ထိသဘောလည်းမဖြစ်နိုင်ဘူးဒါစားတဲ့ဆိုတာပေါ့အဲ့လောက်ကြီးကြဲကြဲကြီးမတွေးနဲ့ဆိုတော့တရားကျင့်နေဆိုတာဝိပဿနာကိုယ်ခန္ဓာကိုယ်မှာကိုယ်ကိုယ်တိုင်းသင်္ကန်းတက်တာပဲအဲအလုံးပြောကြတဲ့ထုံစံပေါ့သင်္นานတက်ရဲ့ဘာဖြစ်ရလဲပေါ့ဘယ်လိုယာရုရှိတဲ့ပုံကိုဒီဖြစ်ဖြစ်သင်္นานတက်သွားရင်သင်္นานသားဖြစ်နေတဲ့သွားသူယာရုဌာနန္တရလဲဆိုတာညွန်ကြားရေးမဟုတ်ကြီးကျုပ်ကြီးကျော်ဘာယာသူကြီးကျောင်းမဝင်ကြီးကျောင်းအမှန်မင်းကျောင်းဒါတွေမရှိရဘူးအဲကျောင်းဆရာဆိုတာလည်းမရှိရဘူးအဲသင်္นานတက်ချိန်မှာအကုန်လုံးကသင်္นานသားလို့ဖြစ်ရလို့ဥပဒနာရှိချိန်မှာလည်းပဲကိုယ်အရင်ကသိထားတဲ့အပြီးမှာအောင်ထားသူများအပြီးမှာသိထားသူများဒါမှမဟုတ်စာရေးကကိုယ်သိမှတ်တာအကုန်လုံးဖြုတ်ခဲ့မဖြုတ်ခဲ့ရင်တမာရီမရဘူးအဲ့ဒီရှိပြီးတော့ဒီအချိန်မှာခန္ဓာကပြတာခန္ဓာနဲ့ခန္ဓာကိုခန္ဓာကပြတာကလည်းလို့ဘာမှမစဉ်းစားမှတမာရီရတယ်တတိယတရားအထုတ်တယ်တပြေးပြေးနဲ့ခုနကငြိမ်သွားတယ်ငြိမ်သွားတဲ့အခါဂျာဝုနာဝါနဲ့ပတ္တံပြန်ကာရသင်္ခါရခန္ဓာကိုငြိမ်ရလေးကိုရှုဆိုတာဒါပြောတာထင်တယ်စသဖြင့်အဲ့ဒီလိုစဉ်းစားနေလဲတမာရီမရဘူးတမာရီရတဲ့ဒီအထုတ်ပြီလို့ရှိရင်လည်းပဲအခုကညာကအလိုလိုရောက်လာပြီးတော့အာချိရဲဆိုတာလေးဒီတကယ်အထုတ်မှတ်နေကရှူရဲဆိုင်တယ်ဆိုတာအမြည်ပဲအချိတဲ့သဘောလေးပဲလို့သူသိပါတယ်အဲ့ဒီအသိအစဉ်ဟာတော်တော်အရေးကြီးတဲ့ဥပဒနာအရာမှာဒီအရင်လဲခဏခဏပြောတယ်မာစီစင်တော်ရှိစင်ကဟိုအေအာဘီမြို့ဟာကျုံဟာလေသမားကြီးတယောက်အမတန်သရဏတရားကောင်းတယ်မာစီတို့ဘာလို့လဲပဲဆန်တို့ဘာလို့အာဘတ်တို့နောဝကံမလို့တူးနေဒါပေမဲ့သူ့ကိုတရားအထုတ်ဖို့ခေါ်တဲ့အခါကျတော့ဒီလေသမားကြီးကမလာဘူးလေလေသမားကြီးဆိုပေမဲ့လေပန်းရှင်တထေးပါပဲဒါပေမဲ့ဆရာတော်ကြီးကခဏခဏခေါ်ခိုင်းတော့မလာတော့ဘာဖြစ်လို့မလာတာလို့မေးတာဟောထုံးစံတယ်ပဲဦးဇင်းတို့လေသမားဆိုတော့ဖန်ငါပစွန်ရှာတတ်မှုကမကင်းရတဲ့အခါကျတော့အဲ့ဒီအကုသိုလ်တွေပြားလို့သူကအဲ့လိုဆင်ခြင်ပေးပြီးတော့ကြောက်တာဒါမဲ့ဆရာတော်ကြီးကဘာပဲဖြစ်လာခဲ့ပါဆရာတော်ခေါ်တယ်လို့ဒါပြောလိုက်ပါဆိုတော့သူ့ကိုခေါ်တယ်တဲ့ခေါ်တဲ့အခါကျတော့ဘာသာမှမသိဘူးဆရာတော်ကြီးကဒီထောင်းနေပိန်နေလဲအမှတ်ခိုင်းတာလေဒါလည်းဦးစင်းအရင်ပြောပြီဝင်နေထွက်တယ်နဲ့ထောင်းနေပိန်နေဆိုတာကအစနဲ့အဆုံးပဲဝင်လေဝင်နေအစနှာသီးများကိုစိတ်ဆိုင်ထားရင်ဝင်တာထွက်တာကိုသိပါအဲအဆုံးဖြစ်တဲ့ချက်တိုင်ဝမ်းပိုက်လို့သုံးပါတယ်တကယ်တော့ချက်တိုင်ပါပဲအဲ့ဒီကိုစိတ်စိတ်တိုင်းဝင်လေလေးဝင်လာတဲ့အခါဖောင်းတယ်အထွက်လေထွက်သွားတဲ့အခါပိန်နေလို့အဲ့လိုထင်ရှားမှာပါဘူတံဘူတာတော့ရထင်ရှားတဲ့အတန်ရှိလို့ရပါတယ်ဝင်နေထွက်တယ်လည်းရှိလို့ရတယ်ဒါနှံသေးပြားကိုအလေးကျင့်ရှိတော့အဲ့ဒီပုံမှာပဲစိတ်ကထားလို့ရတယ်ဆိုတော့ဝင်နေထွက်တယ်ပဲမှတ်လို့ရမှာဖောင်းနေပိန်တာနှာသေးပြားမှာမရှိဘူးအဲ့ဒီအဆုံးဖြစ်တဲ့1 byte လို့ခေါ်တဲ့ချက်တိုင်းစီကိုစိတ်စိုက်ထားလိုက်လို့ရှိရင်တော့ဝိညာဉ်ထွက်တာကိုသိမှာမဟုတ်ဘူးဖောင်းတာနဲ့ပိန်တာကိုသိလိမ့်မယ်။ဒါပဲဖြစ်အဲ့ဒီဟာပညာကိုအသုံးပြုပြီးတော့စိတ်လေ့ကျင့်နေတာပါပဲ။တကယ်တော့ဖောင်းတယ်ဆိုတာလေဝင်လေကလာထိတဲ့အတွက်ကြောင့်လာတိုးတဲ့အတွက်ကြောင့်
ဖောင်းတာပဲပိန်တယ်ဆိုတာလည်းပဲအဲထွက်လေကတိုးမှုကိုလျှော့ပြီးတော့ထွက်သွားလို့ပိန်သွားတာပဲအဲ့လိုတဖြည်းဖြည်းပေါက်လာလို့ရှိရင်အဲအဲ့ဒီမှာလဲတိုးသဘောတွန့်သဘောလို့ပဲသဘောလေးလို့ပဲထင်သဘောပါပဲအဲသဘောလေးလို့ထင်လိုက်တာနဲ့ပြဉ္ညာကလည်းပျောက်ပါတယ်အဲ့ဒီခါကြီးလဲတလခွဲလောက်အားထုတ်ပြီးတဲ့ခါကျတော့သူခင်ဗျာဝင်နာဟိုဒီဖောင်းနာနဲ့ပိန်နာဘာထင်ရှားသလဲဖောင်းနာကထင်ရှားသလားပိန်နာကထင်ရှားသလားသူတရားစစ်တဲ့ပုံကိုယ်ကြီးကနာနာတရားအထုတ်ပေါ်တွေကမေးတယ်ကအဘာမှမဟုတ်ချေပြဘူးသူကသဘောလေးပဲဆရာတော်ကမေးတော့လေဖောင်းနာထင်ရှားသလားပိန်နာထင်ရှားသလားသဘောလေးပဲထင်ရှားတယ်ဗျာအေးအဲ့ဒီသဘောလေးဆိုတာသိဖို့ဒကာကြီးကိုတရားအထုတ်ခိုင်းတာလေအဲ့တော့ခုသင်္นานသားကတရားထုတ်ဘူးရင်သိလားမသိသဘောလေးဆိုတာသိရင်ဘာဖြစ်သွားလဲခုနဝင်နေထွက်တယ်တို့ချမ်းသာတယ်ဆင်းရဲတယ်တို့လောဘစိတ်ဒေါသစိတ်ဆိုပညာတွေပျောက်ပါတယ်ပညာကရောက်လာရင်ပညာပျောက်တယ်ပညာကလွှမ်းမိုးနေရင်ပညာပျောက်တယ်တရားထက်တဲ့ခါမှာတကြောင်ပညာကိုရှုတယ်ဘာလို့လဲဆိုတော့ရှုပါများရင်ရိုးသွားတယ်ရိုးသွားတဲ့ခါမှာသူ့ကိုစူးစိုက်စိုက်စူးစမ်းတဲ့သဘောရှိလာတယ်စူးစမ်းလိုက်လို့ရှိရင်မရှိတဲ့တရားကအကြည့်မခံဘူးညာနဲ့အကြည့်မခံဘူးခုနဝင်နေထွက်တယ်လို့ဒီချမ်းသာတဲ့ဆင်းရဲတဲ့လို့ညာနဲ့ကြည့်တော့မရှိဘူးဘာလဲဆိုရင်ဝင်လေထွက်လေဆိုရင်လည်းထိသဘောလေးပဲရှိတယ်ချမ်းသာတဲ့ဆင်းရဲတဲ့ဆိုရင်လည်းခံစားနေရတဲ့သဘောလေးပဲဝေဒနာဆိုတဲ့အမြီကိုမရှိတော့ဘူးခံစားတဲ့သဘောလေးသက်သက်ကိုရောက်သွားရဲ့အမြီပညာပျောက်သွားတယ်နာရီဝေလဘစိတ်ဒေါသစိတ်ဆိုလည်းပဲလောဘဒေါသလိုအမြီမြဲ့နေမယ်ဒီကဲတော့သစ်စိတ်လေးပါပဲလောဘနဲ့ရှင်ပြီးတော့သိတာလည်းရှိတယ်ဒေါသနဲ့ရှင်ပြီးတော့သိတာလည်းရှိတယ်လောဘကင်းပြီးတော့သိတာလည်းရှိတယ်ဒေါသကင်းပြီးတော့သိတာလည်းရှိတယ်ညာနဲ့ရှင်ပြီးတော့သိတာလည်းရှိတယ်ဘာပဲဖြစ်ဖြစ်ရှုံလိုက်ရင်သိသဘောလေးပဲအဲဒါကြောင့်ဒီကာယ ानु ပတနာဝေဒနာ ानु ပတနာစိတ်တ ानु ပတနာဆိုတာလေ့ကျင့်ရေးတတိပဋ္ဌာန်နေအဲဒါလေ့ကျင့်လို့တမာဒီလေးဖြစ်လာပြီဆိုရင်ခုနပထမဆုံးအပြောင်းအလဲကသဘောလေးဆိုတာရောက်လာတယ်။သဘောလေးဆိုတာရောက်လာရင်ပညာပျောက်သွားပြီ။ပညာပျောက်သွားပြီဆိုရင်ပညာရှိမှပညာကိုသာချစ်တတ်မုန်းတတ်တဲ့ကိလေသာတွေလည်းလျော့သွားတယ်။ချစ်စရာလည်းမမြင်တဲ့အတွက်လောဘဥစ္စာနဲ့ကိလေသာတွေလျော့တယ်။မုန်းစရာတွေလည်းမမြင်တဲ့အတွက်ဒေါသဥစ္စာနဲ့ကိလေသာတွေလျော့သွားတယ်။ရပ်သွားတယ်။အဲအဲ့ဒီမှာစိတ်မှာကိလေသာမကလည်းအတွက်စိတ်တောက်စိတ်တဝိတ္တုဖြစ်တယ်။အဲ့ဒီသဘောလေးကဘာလဲဆိုရင်ထိတာကယုတ်ပဲသိတာကနာမဲ။ဒါကြောင့်ဒီခန္ဓာကိုယ်မှာယုတ်နဲ့နာမဲရှိတယ်လို့အသိရောက်ရင်ငါသူတစ်ပါးလို့ပြောစရာစွန့်လန်းစရာတက္ကဒိဋ္ဌိလည်းအဲ့ဒီအချိန်မှာတရင်္ဂပံအာဖြင့်ယက်နေလို့ဒါဒိဋ္ဌိဝိတ္တုလည်းဖြစ်တယ်။အဲ့ဒီအချိန်လေးမှာဟိုအဘိမာစကားလေးဖောက်ပြီးတော့ပြောမယ်ဆိုရင်ဆိုတော့ဒီကိုလုံးကြီးလို့ကိုမမြင်တော့ဘူး။ဘာလဲဆိုရင်ယုံနဲ့နံပဲပေါ့အဲယုံနဲ့နံပဲကိုအဘိမာတတဲ့ပုံကိုယ်တွေကဒီနေရာမှာတရုပ်ခွဲမယ်ဆိုရင်ယုတ်ကယူဘက်ခန္ဓာခေါ်တယ်ယုတ်စုဝေးအဲသိတယ်ဆိုရဲနံလေးထဲမှာကြည့်လိုက်ရင်တော့အဲလေးမျိုးပေါင်းတယ်သိတိုင်းသိတိုင်းတတိလေးမျိုးစုဝေးတယ်အဲသိတဲ့ဝိညာဏရဲ့ခံစားတဲ့ဝေဒနာရဲ့မှတ်သားတဲ့ပညာရဲ့ကြံစည်စိတ်ကူးတဲ့သင်္ခါရရဲ့ဆိုတော့သိဆိုတာရင်ခန္ဓာ၄ပါးပါတယ်ပေါ့နာမခန္ဓာ၄ပါးခေါ်ပါတယ်သိတာခံစားတာမှတ်သားတာကြံစည်တာသိတော့ဝိညာဉ်နဲ့ခန္ဓာခံစားတော့ဝေဒနာခန္ဓာမှတ်သားတော့သိညက်ခန္ဓာကြံစည်စိတ်ကူတာကြံတာတွေအကုန်လုံးကတော့လောဘဒေါသမောဟဖြစ်တဲ့ဒီအဲ့ဒါတွေကသင်္ခါရခန္ဓာပါအဲ့တော့အဲ့ဒီကခန္ဓာ၄ပါးဆိုပေါင်းလိုက်ရင်ခန္ဓာ၅ပါးဖြစ်တယ်အဲ့တော့နမရူပပရိစ္ဆေတညာရောက်တဲ့အချိန်မှာခန္ဓာဖွဲ့ပဲဆိုရင်ခန္ဓာ၅ပါးရတယ်အဲအဲ့ဒီဟာလေးကိုလည်းကြည့်လိုက်မယ်ဆိုရင်ပထမဆုံးကကိုယ်နဲ့ခန္ဓာနဲ့စကွဲတယ်အရင်ကငါကိုယ်ကြီးကိုကိုယ်ကြီးလို့ပဲထင်တာအဲ့တော့ကိုယ်ဆိုတာအနည်းဆုံးဒီခန္ဓာဆိုတဲ့အစုအဝေး၅ခုပေါင်းထားတာအဲထပ်ခွဲမယ်ဆိုရင်ရူပခန္ဓာဆိုတဲ့ရုပ်ထဲမှာကဒီအခြေခံအဝိနေဘက၈ခုလို့ရုပ်28ခုလို့စသည်ပြီးပေါ့ဒီ28ခုလုံးတော့ကျူတရားတရားမှာမရနိုင်ဘူးပေါ့ဗျာ။ဘာလို့ဆိုတော့ဒီယောက်ျားဖြစ်ရင်ဘာဝယုတ်ကနှစ်ခုရှိရယောက်ျားဖြစ်ရင်အဋ္ဌိဘာဝယုတ်မရဘူးပေါ့။မိန်းမဖြစ်ရင်လည်းပုရိသဘာဝယုတ်မရတော့အများဆုံးတော့28ခုလောက်ရှိပါမယ်။ဒါအတင်းညိုတရားခဏပြောတာပါ။ဒီမှာအဲ့ဒါကြီးလည်းခွဲစရာမလိုဘူး။
ယုံနဲ့နာမည်ရှိတယ်လို့သိပဲထိုယုံနံဒီလည်းပဲအနိကဆုံးအကြောင်းကြောင့်ဖြစ်တယ်အကျိုးပဲဖြစ်တယ်ဆိုတော့ပစ္စယပရိက္ခအဲ့တော့အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့အသိရှင်းသွားတဲ့အခါမှာဘယ်တကောရှင်ကမှခံအောင်မြဲအောင်ခုနနေစာဒုဝတ္တရသဘောတတ္တိရှိတဲ့ဖန်ဆင်းထားတာမျိုးအတ္တမျိုးလုံးဝမရှိဘူးလို့အဲ့လိုမြင်သွားပါတယ် အဲ့ဒါဘာပဲလဲဆိုအကြောင်းနဲ့အကျိုးပဲရှိတယ်လို့အဲ့လိုဆိုရင်ညာတဆင့်တိုးတယ်လို့သူတို့ဆိုပါတယ်အဲ့ဒါဘာလဲဆိုပစ္စယပရိက္ခညာအကြောင်းမှန်ကိုသိသိနိုင်တဲ့ညာအဲ့ဒါကြီးကလည်းဥစ္စာတို့ဒီဘုရားဘာသာလောက်တဲ့ရင်းနဲ့ဗမာပြည်မှာအခုချိန်မှာသိမဆမ်းမိမဲ့ဘုရားလက်တက်ကတော့အဲ့ဒါသိကိုဆမ်းတယ်တကောရှင်ဖန်ဆင်းလို့ဖြစ်တယ်ဆိုတဲ့နေရာမှာအကြောင်းကြောင့်အကျိုးဖြစ်
လို့သူတို့ယူဆမှာပါဘာဖြစ်လို့လဲဆိုတော့ဗုဒ္ဓဘာသာကိုကိုစားပြုပြီးတော့ပြောမယ်ဆိုရင်ရှေးကအဲ့ဒီအကြောင်းကြောင့်အကျိုးဖြစ်တယ်လို့ဒီလိုအဓိပ္ပာယ်ပဲသုံးပါတယ်အဲသူ့မူရေးစကားလည်းတော့ရေဓမာခေတုပဘဝလို့သုံးတယ်မဟုတ်လို့ဆိုတော့ပထမဆုံးပထမဝါကျုလို့ရဟနာ6ကျုလို့သာနာပြုအသီးသီးထွက်တဲ့အခါမှာရာဇကျုကိုတာဝန်ကျတာရှင်အတ္တစီဆိုတဲ့အငယ်ဆုံးပင်စားဝဂီတွေကအငယ်ဆုံးအဲသူနဲ့စတူတာတကယ်နာနာရမနောက်တကယ်အကြီးဆုံးဖြစ်မယ်ရှင်သာရိပုတ္တရာလောင်းရှင်ဥပတေသဥပတေသရှင်ဥပတေသလည်းတကယ်လက်ရရန်ဖြစ်လောက်အောင်ဒီဉာဏ်ပညာအေတရမဲ့ပုဂ္ဂိုလ်ဆိုတော့သူ့သိဉာဏ်သူကကြည့်လိုက်လို့ရှိရင်ဘုခိကတာမအဖြစ်ကိုသူတို့ဝေဒပညာရှင်တွေကဒီရုပ်လက္ခဏာတွေကိုကြည့်ပြီးတော့အတော်အကဲခတ်တာတဲ့ထဲမှာဒီပုဂ္ဂိုလ်ကဉာဏ်မှာထက်တဲ့အတွက်တာမမျက်မြင်တဲ့ပုံပြီးတော့အကဲခတ်တတ်ပါတယ်ရရှာတဲ့စိတ်ကိုကြည့်လိုက်တာနဲ့ငါရှားနေတဲ့မတရားတရားကဒီပုဂ္ဂိုလ်တော်နာမှာမဟုတ်ရရှိရလို့ဆုံးပြလိုက်တာ။ရဟန္တာပုဂ္ဂိုလ်ကြီးအစ်စ်တရားမြေုံနဲ့တည်တာမုတ်ချုပ်ပစ္စည်းရဟန္တာလို့ကြိတ်စရာဘုမလို့ဘူး။နဘေးကသူ့ဒရန်နေကကျွတ်တော်ဘုန်းကြီးကရဟန္တာပါဘာဒီမစားဘူးဘယ်လိုနေတယ်လို့အဲ့လိုကြောညာကြလဲမလို့ဘူး။အမှတ်တာအစ်စ်ဦးစင်းတို့ဗမာပြည်မှာမုတ်ချုပ်ပစ္စည်းရဟန္တာတွေတအားပေါ်နေတယ်။နော်သူကြောညာတွေတလန်တွေကလည်းအမေရိကန်တို့ဘာလို့ကဘာတော်များပြန့်နေပြီ။တရားနာပုဂ္ဂိုလ်ရဲ့ထူးခြားချက်ကလည်းရောက်တဲ့နေရာမှာနေချက်တာပဲ။အမေရိကန်ရောက်မှာဆိုရင်အမေရိကန်မှာသူကြောင်းထောင်လိုက်မယ်။ဥရောပရောက်ရင်ဥရောပထောင်လိုက်မယ်။အဲ့ဒါကိုလည်းရဟန္တာလို့ကြီးညိုတဲ့လူကကြီးညိုတော့မယ်။ကျွတ်ဗုဒ္ဓဘာသာဝင်နေဘလောက်ဗုဒ္ဓဘာသာနဲ့နေတယ်တော့အဲ့ဒါပါပဲ။ရှင်ရသီကအဲ့လိုကြောညာကြမလို့မြင်လိုက်တယ်နဲ့ရှင်ဥပဒေတာကသိတယ်။ငါမရှားနေတယ်မသိရတရားဒီပုဂ္ဂိုလ်တန်ခါမှာဘုရားရှိတယ်မြေုံနဲ့တည်တယ်ဘာဖြစ်လို့လဲဆိုတော့တကယ်တရားအတိပြည့်ပါပြီစီခုနကကိလေသာနှောက်ရှက်မရှိတော့ဘူးကိလေသာနှောက်ရှက်မရှိတဲ့အခါမှာဒီရုပ်အတွင်းမှာလည်းပဲကိလေသာလွှမ်းမိုးကြီးကြောင့်ဖြစ်တဲ့ဒီညှဉ်းနှွမ်းမှုတွေမရှိတော့ဘူးနဲ့ကြည်လင်တယ်ပြီးတော့ဒီသွားမှုလာမှုစသည်မှာကြည်တာရှုတာကစအမြဲတမ်းအင်ဒီရတယ်ဒီဒါကတော့ဥစ္စာဗုဒ္ဓဘာသာလေနှုတ်ကတော့ပြောရတာပါဘာပြောမှမသိလို့ဣန္ဒြိယတံပတိဖြစ်တယ်ဆိုတာအဲ့လိုပြောတယ်အတွင်းကသရဝိရိယသတိတမာတိပညာဆိုတဲ့နိုင်ဣန္ဒြေပြည့်သွားရင်အပြင်ကသူအသုံးချမဲ့မျက်စိနာနာရှာနဲ့ကိုလိုပြီးဣန္ဒြေကလည်းအလိုလိုညင်သွားတာဘာလို့လဲအဲ့ဒီဣန္ဒြေတွေကိုအလိုလိုစောင့်မိသားဖြစ်သွားတာအဲ့ဒါကိုဣန္ဒြိယတံဝရသီလလို့ခေါ်တယ်ဒါရှင်ရသစီကအဲ့ဒီပုံစံနဲ့ဣန္ဒြိယတံဝရသီလနဲ့အပြည့်ရလာတာဆိုတော့ရှင်ဥပတေသပရိဥပတေသပရိကတန့်တည်တယ်။တည်ရနဲ့သူဆွန့်ခံနေတာမဟုတ်လို့တသားလေးပဲအမှန်တန်လိုက်တည်ပါတယ်။သူတိတ်ကိုလှူခြင်းနဲ့မတရားတရားကြီးအိုးပြစ်အိပြစ်လိုက်ရှာနေတဲ့မတရားတရားကြီးရှိတဲ့ပုဂ္ဂိုလ်တွေ့မယ်ရင်းမြူးအချိန်ခါကိုစောင့်နေ။ဒါလည်းပဲဥစ္စာနဲ့ဗုဒ္ဓဘာသာတွေတိတ်အတူอยู่ဖို့ပေါ့ကောင်း။တကယ်တိတ်ကတော့ပြောဆိုဟိုတစ်ဖက်လိုဘယ်လိုအလို့ရှုပ်နေတယ်မသိဘူး။ကိုသူကြီးကဝင်ပြီးတော့တန့်မိတာဥပတေသအဲ့လိုမမေ့ဘူး။သိတော့သိနေပြီတကယ်တော့သူလည်းရေးတော့စိတ်ထဲကအရင်ကြီးတယ်ဒါပေမဲ့ထိနိုင်တယ်ရှင်ဘာတိတည်းရှင်အတ္တစိမတိစွန့်ကန်ရွာကထွက်သွားမှသူကလိုက်သွားပြီးတော့စွန့်ဖုံးပေးအထိပြီးတဲ့အထိစောက်ပါလေပြီးမှအရှင်ဖုရားဘသူရဲ့တပည့်ခံပါလေအရှင်ဖုရားဆရာကဘယ်လိုပါလဲအရှင်ဖုရားဆရာဟာဘယ်လိုဝါဒမျိုးရှိတယ်လို့အဲ့လိုမေးတဲ့အခါရှင်အတ္တစိကဗုဒ္ဓဘာသာတစ်ခုလုံးကိုခြုံပြီးတော့ပြောတဲ့စကားလုံးကအဲ့ဒါယေရမဟေတုပ္ပဘဝတေတံဟေတုံတထာဂတောအာဟ
အရာအလုံးဟာဒုက္ခလို့ပြောနေတဲ့အရာတွေကဒုက္ခငြိမ်းနေဆိုတဲ့အရာကိုအလုံးဟေတုပ္ပဝါအကြောင်းကြောင့်ဖြစ်တဲ့အကျိုးတွေကြီးပဲ။ဒေသဟေတုံတတ္တကတောအာဟထိုအကျိုးတရားတို့ရဲ့အကြောင်းကိုလည်းပဲငါလို့ဆရာဖြစ်တဲ့ဘုရားဟောပါတယ်။အကြောင်းကိုဟောတယ်ဆိုရင်ဒီအကြောင်းရှိလို့ဒါဖြစ်တယ်လို့ဟောရင်ဒီအကြောင်းမရှိရင်ဒါပြတ်တယ်လို့လည်းဟောပြီးသားပဲ။အဲ့လိုဆိုတော့အကျိုးကိုအကျိုးတရားတွေရဲ့အကြောင်းကိုလည်းသိတယ်။အကြောင်းကိုလည်းဟောတယ်။ဒေသဟေတုံတတ္တတေသင်္ဆာယောနိရောဓောအဲ့ဒီအကြောင်းတရားမရှိရင်အကျိုးတရားတွေလည်းပြက်သွားတာပဲလို့အဲ့ဒီကိုအဲ့ဒီလိုလည်းပဲဟောတယ်ဣဝံဝါဒီမဟာသမဏောတဲ့အဲ့ဒီမဟာသမဏသမဏဆိုတဲ့အတုံးကဘုရားတပည့်သားကိုယ်တိုင်တွေကဘုရားကိုလည်းပဲအဲ့ဒီသမဏဆိုတဲ့အတုံးနဲ့တုံးတယ်ရိုးရဟန်းကရိုးရိုးသမဏမြတ်စွာဘုရားကျတော့မဟာသမဏလို့ဣဝံဝါဒီမဟာသမဏောငါတို့ရဲ့ဆရာဘုရားဒီဤသို့အယူရှိတယ်ဤသို့အယူရှိတယ်ဆိုတာဘာလဲအကြောင်းကြောင့်အကျိုးဖြစ်တယ်ရှိတယ်အကြောင်းအကျိုးကလွတ်တဲ့တရားမြည်သည်မရှိဘူးလို့သူတို့သုံးလိုက်တာတော်တော်လေးကိုလွတ်လဲ့လေးပါပဲဥစ္စရကုလက်ရှိဗုဒ္ဓဘာသာတက်တန်းရင့်တဲ့ကာလမှာဗုဒ္ဓတပည့်သားဖြစ်တဲ့ပုဂ္ဂိုလ်တွေကအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့စကားလုံးကမဆန်းဘူးဘုန်းကြီးတို့လည်းမဆန်းဘူးလူတို့လည်းမဆန်းဘူးဒါပေမဲ့ဒီနတ်မြေဆရာတော်ဥစ္စရနိကေတင်ရတဲ့ရှင်ကတောင်းတော်ကြီးနတ်မြေဆရာတော်ကြီးရှင်ဥက္ကဋ္ဌပြောတယ်ဒီကိမှာဒီစကားလုံးကမဆန်းမိမယ်အဲ့ဒီဖျားလက်ထက်ကတော့အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုရင်ဒီစကားလုံးဟာဘာသာရေးလောကထဲမှာအလွန်ပြင်းထန်တဲ့အနုမြူဘုံကြီးတစ်လုံးပေါက်ကွဲသလောက်ကိုပြင်းထန်နေကျန်တဲ့ဘာသာတွေအကုန်လုံးလှုပ်လှုပ်ရွာရွာဖြစ်တာအထူးဖြင့်အင်အားအများစုဖြင့်ဗျူဏဝါဒတွေလောကထဲမှာအလွန်ပြင်းထန်တုံ့လို့သွားတာဘာဖြစ်လဲဆိုတော့သူတို့ကဒီချမ်းသာတဲ့စင်ရင်ဟာမြမကြီးရဲ့လိုကြတိုင်းတာဖြစ်တယ်အဲ့ဒီမြမကြီးအလိုမကြတဲ့ကဆင်းရဲကြုံပဲဆင်းရဲပြောက်ချင်ရင်အဲ့ဒီပြမကြီးအလိုကြအောင်သူ့ကိုရွတ်ဖတ်ပူဇော်တောင်းပန်ရမယ်အဲ့လိုနေနဲ့သူတို့ဘာသာရှင်သန်းနေတာသူတို့ကကြားပွဲစားတယ်ပေါ့လေဒါပေမဲ့အခုလူတွေကိုဂေါရမမြတ်စွာဘုရားကအဲ့ဒီဗမာဆိုတာနဲ့ပြမာဆိုတာနဲ့ဘာမှမဆိုင်ဘူးအကြောင်းဖြစ်လို့အကျိုးဖြစ်တာအဲ့ဒီအကြောင်းလဲမင်းတို့ကိုယ်တိုင်လွတ်တာပဲဒုက္ခရောက်ခြင်းရဲ့အကြောင်းဖြစ်တဲ့တဏှာကိုပြမာကြီးကမင်းတို့တဏှာကိုလမ်းသွင်းထားတာမဟုတ်ဘူးမင်းတို့ရဲ့တဏ္ဍာမှာတဏ္ဍာလောဘဖြစ်ခဲ့ဒီအရာဝတ္ထုတစ်ခုပေါ်မှာကိုတဏ္ဍာဖြစ်ရင်အဲ့ဒီအရာဝတ္ထုနဲ့ပတ်သက်လို့မင်းဒုက္ခဖြစ်မှာပဲအဲ့လိုပြောတာဒါကလည်းသိသဘောမောက်ပေါက်စရာမရှိဘူးပြသိချတော့စဉ်းစားပေါ့နော်တရားလို့ပြောရင်ဦးဇင်းတို့ကဒီကိုနဲ့အဝေးကြီးလို့ဒီလိုထင်းနေလို့မဟုတ်ဘဝထဲမှာဦးဇင်းလက်တွေ့အသုံးချလို့ပြောတယ်အဲ့ဒါပြောတာဘဝထဲမှာရှိနေတာပဲဥပမာရေတော့မှာဦးဇင်းကကွန်းဆွဲတယ်ဗျကွန်းပေါ်မှာတဏှာဖြစ်တာပေါ့ဗျအဲ့ဒါဆွန်းစားပြီလို့ကွန်းရမရရင်အလွန်စိတ်တော်တာတွေးမြကိုရင်ဦးစင်ပိတ်ဟောက်တာမင်းတို့အသိန့်လောက်ထားမထားရလားဆိုအလားတူပါပဲဆစ်လိုက်ပေါ်မှာတဏှာဖြစ်ရလည်းပဲဆစ်လိုက်နဲ့ပတ်သက်တဲ့ဒုက္ခတော်တော်ရောက်တာပဲနောက်တော့ဦးစင်မော်ပြီမှာသွားစားကြတော့ကွန်းရဆိုင်နဲ့ကြောင်းနေကစပိတ်နဲ့သွားမှာနှမိုင်ခွဲလောက်ဝေးတာဒီကြောင်းမှာလှုပ်လှုပ်နေတဲ့ပျံဆရာလေးတွေကသွားတော့ယူပါတယ်ဒါကြလားစဉ်းစားကြည့်တယ်ငါအဲ့လိုပြည့်စုံဘဝရလည်းမဟုတ်ဘူးတကယ်တော့ယုတ်ကတောင်းနေတာလည်းမဟုတ်ဘူးစိတ်ကဥပါဒံကတောင်းနေတာယုတ်ကတောင်းနေတယ်ဆိုတာဘိုက်ထဲကစားရတယ်ဆိုရင်ဒါယုတ်ကတောင်းတာမစားလို့မရဘူးအဲကိုယ်ရကမစားလို့မရတာလည်းမဟုတ်ဘူးဒီအချိန်ကျရင်ဒါလေးစားရတယ်ဆိုတော့ဥပါဒံကတောင်းတာငါဖြတ်လိုက်မယ်ကွာဆိုပြီးတော့ဖြတ်လိုက်တော့လေကျွန်တော်ဆက်လိုက်တော့ဘာလို့အရက်တို့ကိုယ်ရတို့ဖြတ်ချင်တဲ့လူတွေကဟိုနီးတွေတော်တော်များမေးပါတယ်ဥစဉ်ကကြီးတောင်စွန်းကြောင်းနေတုန်းကလက်သမားလုတ်ခဲ့ဘူးတဲ့ဥစဉ်ကြီးရှိတယ်အဲ့လိုပဲသူအရက်ပြင်းပြင်းထန်ထန်ဆွဲလို့မဖြစ်တော့ဘူးသူမြင်သူ့အသိနဲ့သူသင်္ကန်းဝတ်လာတာအဲ့ဒါနဲ့ဥစဉ်တော်ကလည်းကဆလိတော်ဘာလို့ဖြတ်မလို့တော့ဥစဉ်ကြီးကိုမေးတာပါဥစဉ်ကြီးအရက်ပြတ်သွားတယ်လို့အရက်ကဘာဆေးရည်နဲ့ဖြတ်တော့လို့မဆွဲတော့ကလည်းဘာဆေးနဲ့မှမဟုတ်ဘူးလေတဲ့စတော့လို့ဆွဲတာပဲပြတ်ချင်တော့ပြတ်ချင်တော့မတော်ဖွဲနေတော့စပြတ်ထားပါပဲတဲ့အဲ့ဒါပါပဲဆလိပြန်နီကိုပြန်နီအရက်ပြန်နီကတော့စတော့ကလည်းဘာဆေးမှမပေါဘူးအဲ့တော့ဖြတ်ချင်လည်းဘာဆေးမှမလိုပါဘူးမတော့ဖဲနေပြတ်တာပဲအဲ့ရစားပြီးတော့မတော့တဲ့အချင်းတပတ်ဆယ်ရက်လောက်နေလို့ရှိရင်အထာကျအသားကျသွားတာပါပဲအဲ့တော့အဲ့ဒီဥစ္စာတွေကိုစွဲလာနဲ့တဏှာမဖြစ်တော့ဘူးဆိုရင်
孙子比人公养不起了，谁对我的都搞的？你们那边那边的都搞的，没事吧？谁的狗比较多一点？不，第六娃娃，那个玩意儿，那个狗里养个，谁的那不狗啊？人家你现在也没别的东西，既然没别的，他都是对生命的苦。而且在干啥的没别的，都老几个，没那么太那个，都老多块要价的，把不了都，哎，不嘛，所以呢，正常讲呗，他对比了三三七七，不把握。我话咧，嘛，这个姊妹说，第一阿婆嘛，过岁了，你说，都阿个都卡皮，没岁了那不算，没岁了那也个都卡皮的路，没希望。那过去当时呢，没讲养你的，爸妈的，我那天呢，刚办的没事阿妈个，对比了，新鲜的，新鲜的那边，我九十几比了，应该就没来那路，最新鲜的路最起码没跑。完了说，阿里岁嘛，没希望，没希望呢。你不要的好吧你说我说了那个我都可以的。哎说了我没事的我是你都看看啥比较要吧。哎我讲讲就撇他别是的。别都干嘛潘金龙没哭了说了。潘金龙没事我讲的那个我撇的我撇的讲了我讲的那么老爸撇了现在讲的。哎你爸妈我老爸来没撇不算。哎，那把这这生下来没事乎，谁来过这个漂亮小民村？谁来那把这生下吃着的？都管你老老实了。哎，你谁来的过？西边谁来的？来边下边路漂亮不？哎，我们说你嘞，五八天我漂亮人，都看看表达。那大家都看阿些说啦，哎，都看了他妈的皮实人的没三毛路，他妈在家嘛，等侬啊表白嘞，都看人你。那时候我爸提啊，咱开的那平时巴拉那看那都看，我爸当时来的，提看那阿爸家的，都看死了个了。人家表哥的是啊，我见那见对见了，蒙这样的生活见，七十样的过下见了，六见那么样见了是吧？那表都看的，不然嘛啥毛病？不然嘛啥毛病？就是我特别多么艰难苦逼，那偏好人不然嘛啥呗？都看这三六表嘛了，不然嘛啥呗？那六一表的。莫不都看这三方人，为啥子那些修干片嘛都看这死的？那罗生罗，我今那天对见我，为啥子那修路没下？七十样毛子下来，为啥子那修路没下不？六千呢下来，为啥子那修路没下不？这马子是马子下来也人家来没？为啥子那年数他被他修为撇的你？虽然呀呀，我看他蛮说修为撇的你说的，虽然呢。对比的片呢，看那阿巴达林、乌巴达西路亚的出的片，都看的嘛嘞，都看的啥的嘛嘞，那送片的，平时巴达那看那都看十八呗，而且都看十个，啥比的修比水呢？乌巴达尼要巴嘞呗，乌巴达所有的都看片的是，都看谁拿嘞？对着开那红包，乌巴达票来耶，都看谁呢？得扣钱票几吧？他讲咯，第八万一个，别嘛还有你讲咯个，票房没弄完。看那个就没票的龙安的，这苦钱的苦钱用票子吧。我那票的，谁来宝马五百张票的，谁来那八的都管你嘛呗。跟宝马五百张票的，跟那八的都管你嘛呗。另外一宝马，虽然那五百张票的嘞，也那八的都管你嘛呗。另外一条线嘞，哎喽。古里亚卡宝马五百张票耶，古里亚卡呢，把这个都管你嘛宝贝。那这下，中路宝马的公路，四平人火装的装，标牌我们的那个标啊嘛，就那得出来五百张，票来就行了呗。哎，标几张票的讲话的，把我们的公路人点目的，你路路也当好宝贝。哎，那把路是讲讲，啊，就撇的路，对来的对，第九个马路那耶。都有些是的，讲我有啊没路，地段吧呗，地段吧呗，地段路吧呗。别是要不离开人老要人我，都看个老提到人路也吧呗。给我那他们要对我也，但那也别打呗。今天别是要不离开人要的，他别是要不离开人这边的，地江西路地就撇的是地这边的，不离开怎么把地路来扩吧嘞？啊，地里的事情不要没说。那么弄啊，剃的玻璃路剃的，不那么长剃吧？哎，的玻璃哈，剃大概有剃大概两路线，
ယုတ်နာပရမတ္ထတိလို့ခေါ်ပါတယ်အဲ့ဒီယုတ်နာမှာယုတ်နဲ့နာလည်းပဲအကြောင်းရှိလို့အကျိုးဖြစ်နေလို့အကြောင်းနဲ့အကျိုးလို့ဒီပရမတ္ထတိတဲ့တဆင့်ပေါ်တယ်ပရိစ္ဆသမုပ္ပါတိရောက်ပါတယ်အဲ့ဒီပရိစ္ဆသမုပ္ပါတိရောက်မှာဒီအကြောင်းရှိလို့ဒီအကျိုးဖြစ်တယ်ဘယ်သူကမှခံအောင်မြင်အောင်ဖန်ဆင်းထားတာမရှိဘူးလို့ဒီမှာဒီအကြောင်းရှိလို့ဖြစ်ရင်ဒီအကြောင်းမရှိရင်ပြတ်တယ်ဖြစ်ပြီးရင်ပြတ်တယ်ဆိုတော့ဥပဒနာကရှုလို့ရပါတယ်အဲ့ဒီဒီအကြောင်းရှိမှဒီအကျိုးဖြစ်တယ်ဆိုတော့အတိမပိုင်ဥပဒနာရှုကျွန်တော်ပြပေးမယ်ဟာအင်တာနက်ပြတ်သွားပါညာအင်တာနက်ကောင်းပြန်ကောင်းသွားပါပြီခင်ဗျာအင်တာနက်ပြ free ဖြစ်သွားလာမှာဆရာတော်ပြပေးကအဲဒါကြောင့်အင်တာနက်ပြတ်သွားပါလေဟာဦးဇင်းတို့စီမှာပြတ်တယ်လို့မခေါ်ပါဘူးဗမာမှုပြုတ်တယ်လို့ခေါ်ပါတယ်ဗမာပြည့်ရဖြူဖြစ်စီနေပါအဲအဲ့ဒီအသိလေးကခုဆိုရင်တော့ပါတော့အကြောင်းကြောင့်ကျိုးဖြစ်တယ်ဆိုတော့ပရိစ္ဆာသုံးပတ်တိရောက်ပါပြီအဲနောက်တစ်ပတ်ကြတော့ဝိပဿနာညာအစဉ်အဆက်ကြောင့်ပြောတာပါအခုတနားပြီးပြပါနော်ဒုက္ခဒါတွေပါဗျာမေးစရာပါရှိသေးတယ်ဘာမရှိမြားမေးလို့ရစီဆရာပြောမေးချောင်းနိုင်ပါ့ခင်ဗျာဒီမှာတော့လက်ထောင်ထားတာမတွေ့ပါဘူးခင်ဗျာဒီလိုကလည်းဆရာတို့ပြတဲ့ဟောတဲ့တရားတွေကိုဟိုနားကြားရတဲ့အတွက်အလုံးအထူးပြည့်စုံနေတဲ့အတွက်မေးစရာလည်းတပြည့်တော့မှလည်းမကြည့်သေးပါဘူးခင်ဗျာကဲဟုတ်ဗျာအဲ့ဒါဆိုရင်လည်းတိမ့်ညပါဗျာထုံတန်တာ